လက်ခံပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီ business corridor modeling ပြီးသည့်အထိပထမတစ်ရက်သွင်းထားမယ်နောက် business corridor modeling ပြီးသွားရင်နောက်တစ်ရက်ကိုထပ်မံသွင်းကြမှာဖြစ်ပါတယ် mastering attempt ဖြစ်တာကြောင့်ကျွန်တော်တို့ဒီတက်ရောက်မဲ့လူများအနေနဲ့ကျွန်တော်ဒီ Civil 3D software နဲ့ယဉ်နှီးဖို့လိုအပ်ပါတယ်ကျွန်တော်တို့ဒီ business corridor modeling အဆင့်ကိုလေ့လာပြီးသားလူဒါမှမဟုတ်ကျွန်တော်တို့ဒီ AutoCAD ကိုအသုံးပြုနိုင်သူအသုံးပြုဖူးသူဖြစ်ဖို့လိုအပ်ပါတယ်အထူးအစီအစဉ်အနေနဲ့ page ကို like လုပ်ထားပြီးတော့ယခု post ကိုငွေချင်းတယောက်နဲ့တက်တွဲပြီး public နဲ့ share ပေးမယ်ဆိုရင် 2% discount ပေးသွားမှာဖြစ်ပါတယ်ငွေချင်း9ယောက်အထိတက်တွဲပြီးတော့ maximum 10% အထိ discount ရယူနိုင်ပါတယ်အဲဒါကြောင့်စိတ်ဝင်စားတဲ့ငွေချင်းတွေရှိခဲ့ရင်သိရအောင် comment မှာ mention ခေါ်တာမျိုး share ပေးတာမျိုးပြုလုပ်ပေးကြဖို့မေတ္တာရပ်ခံအပ်ပါတယ်အဆုံးအထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါဒီနေ့မင်းလာတဲ့တရားဟောဒီမှာကျွန်တော်ဒီစီးသက် level ကနေပြီးတော့အောက်ကိုပိုင်းရိုက်ချင်တယ်စီးဘက်ကနေပြီးတော့အောက်ကိုပိုင်းရိုက်မှာဖြစ်တဲ့အတွက်အောက် level ကိုတော့ပေါ် level တော့စီးဘက်တိုင်းနဲ့နေနေဖြစ်နေတဲ့အတိုင်းပါပဲအဲ့ဒီတိုင်းလေးလိုချင်တယ်လို့ပြောတဲ့အတွက်ဒီဟာလေးကိုနားပုံလေးနဲ့ရှင်းပြမှာဖြစ်ပါတယ်အဲဆိုတော့ကျွန်တော်ဒီမှာ project location လို့ပြောရတာပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်ဒီမှာဆွဲလိုက်မယ်ဒီမှာတော့ကျွန်တော်ပေးနေပဲဖြစ်နေတယ်ပေါ့နော်ဒါတော့ပေးလိုက်မယ်လို့ပြလိုက်တော့မယ်အဲဆိုတော့ဒီမှာဆိုပါစို့ PTA 50တော့ PTA palette ကိုဆွဲလိုက်မယ်PTA palette ကိုတင်ခဲ့ရတယ်နော်အဲဒါကျွန်တော်တို့ရဲ့ project area ပဲဆိုပါစို့အဲဆိုတော့ဒီကမှာကျွန်တော်ဒီမှာကျွန်တော်ဒီ Savage ပိုင်းpoint ရိုက်မှာပေါ့နော်အဲဆိုဒီကျွန်တော်တို့ကဒီ file animation ကို service ကနေယူမယ်ဆိုတော့ဒီ file point နေရာကိုကျွန်တော်တို့ဒီ service ကနေယူမယ် point ကျွန်တော် create service ဒီမှာကျွန်တော် create နဲ့ယူလိုက်မယ်နော် create နဲ့ယူပြီးတော့ကျွန်တော်ဒီ grid point တတ်မှတ်မယ် grid rotation က0ပဲဒီ spacing ကကျတော့7ဆိုတော့10 y က10ဒီရင် upper right corner တတ်မှတ်မယ် grid service တရားပြောင်းဖို့မလို့အဲ့ဒီအတွက် no time ထားမယ်ဒီရင်ကျွန်တော်ဒါက service ကနေယူတဲ့အတွက် yes ပေါ့နော် find service point ပေါ့အဲဆိုတော့ဒီတိုင်းပဲ click သွားရအောင်အားရောဟုတ်ပြီအဲဆိုတော့ဒီမှာ point တွေဆက်ပြီးတော့ဒီမဲ့ဆက်ပြီးကြားဆိုတော့အများကြီးတော့ရအောင်နော်ထားပါတော့ဟုတ်ပြီအားလုံးပြီးသွားတဲ့ document ထွက်သွားပြီပေါ့နော်ဒါ PS ကျွန်တော်ဒီ service point ကနေပြီးတော့ service elevation တိုင်းမဲ့ဒီက high ရလာမှာဖြစ်တယ်เนาะဒီရှစ်ကိုဒီဆိုတော့ဒါလေးကိုကျွန်တော် point group ထဲမှာတစ်ချက်